Cherry for you a season ကိုအားပေးနေတဲ့ပရိသတ်အားလုံးမင်္ဂလာပါချစ်သူရွေးတော်မယ်အိမ်တော်ဘက်ရွေးတော်မယ်ဆိုရင်တော့နှလုံးသားကြောင့်ကိုလေ့လာမယ်သူ့ရဲ့နှလုံးသားဘယ်လိုလဲဆိုတာကိုသိဖို့အရေးကြီးတယ်နှလုံးသားကြောင့်ဟာလက်ကလေးအောင်စနေဂျိုဂုံလို့ခေါ်တဲ့အလယ်နေရာနဲ့စပြီးတော့တည်ရှိရဲ့အတ္တနှလုံးသားလို့ခေါ်တယ်ကိုယ်အတွက်ပဲကိုကြည့်တယ်ချစ်သူဘက်အိမ်တော်ဘက်တခြားသူဘက်ကိုစဉ်းစားတတ်တဲ့သဘာဝမရှိဘူးကိုထင်ရကိုလှုပ်တတ်တယ်ကိုယ်အတွက်ပဲကိုကြည့်ပြီးတော့မရခင်ဖြာလိုလိတ်ထိတ်ပေါ်တင်ထားပြီးရရင်ဖြာလိုခင်နင်းချေတတ်တဲ့လူသားတွေရဲ့နှလုံးသားပန်ရှင်အမျိုးအစားဖြစ်တယ်တဝင်းကြောင်းနေကိုယ့်အတွက်ပဲကိုကြည့်တယ်လိုတစ်မျိုးမလိုတစ်မျိုးရတစ်မျိုးမရတစ်မျိုးဆက်ဆံတတ်တယ်အမြင်ကျင်းတယ်အတွေးခေါ်မှာလဲဘယ်ညီအောင်မတွေးတတ်ဘူးအပြောင်းလဲတွေကိုလည်းအချိန်မရွေးဖြစ်ပေါ်နေတတ်တယ်ဒီလိုနှလုံးလမ်းကြောင်းပန်ရှင်မျိုးနဲ့ချစ်သူဘဝရောက်ရဲ့တော့ဝန်နဲ့ခြေခွဲရမှာပေါ့အိမ်တော်ဘက်ဖြစ်ရွေးမယ်ဆိုရင်လဲအတော်တန်ချစ်ပါမှအိမ်တော်ဘက်ဖြစ်ရွေးပြီးတော့အရာရာဘဝပုံအပ်လိုက်ပါနောက်တစ်မျိုးကနှလုံးလမ်းကြောင်းကလက်ကလေးရဲ့အောက်စနေဂျုံကုန်ခြေကနေခက်ဖြောင့်ပြောင့်စထားအဲ့ဒီနှလုံးလမ်းကြောင်းမျိုးစကြတော့တယောက်ယိုတစ်မျိုးပြောင်းတတ်တဲ့သဘာဝပိုင်ဆိုင်တယ်တယောက်ကိုပဲချစ်တတ်တဲ့သဘောတော့မရှိဘူး။ပတ်ဝန်းကျင်ပေါ်လေဂရုမစက်။လူတွေပြောကြင်ရပြောဝေဖန်ညာဝေဖန်။ကိုမှန်နေတဲ့နဲ့ကိုထင်ရောက်ကိုစိုင်းတတ်တယ်။ချစ်သူတယောက်ပြီးတယောက်ပြောင်းလဲနေတတ်တယ်။ချစ်သူမရှိရင်မနေတတ်ဘူး။တယောက်တည်းမကတဲ့ချစ်သူတွေလည်းတပြိုင်တည်းတည်းထတယ်။သစ္စာဆိုတာဘယ်သို့သောအရာလဲဆိုတာကိုအမြဲစဉ်းစားနေတတ်တယ်။သူရှိမှဒီသစ္စာဆိုတာမရှိဘူး။တယောက်ကိုချစ်တယ်တဲတဲလို့လို့ချစ်ပြမယ်ဒါပေမဲ့ရိုးသွားပြီဆိုရင်တော့အိုင်တွေတိုင်းခြေစေးတယ်ဒီသဘောမျိုးကိုပန်ဆိုင်တဲ့သူရဲ့နှလုံးလမ်းကြောင်းဖြစ်တော့ဒီလိုနှလုံးလမ်းကြောင်းကိုတွေ့တယ်ဆိုရင်တော့တတိထာကို့ပြင်သူကတော့တခြားသူတွေကိုရှိနေမှာပဲဒီလိုနှလုံးလမ်းကြောင်းပန်ရှင်ကိုချစ်မိခင်မြင်လဲခါစီပြီးတော့အချစ်တန်ခံစားရမှာပေါ့နောက်တစ်မျိုးနှလုံးသားကကောင်းမြောင်နဲ့ဆိုးတဲ့နှလုံးလမ်းကြောင်းရှိတယ်။ဆွေမဆွေမျိုးမမျိုးဟေ့ဆိုတဲ့လူမျိုးကလည်းရှိသေးတယ်။နှလုံးလမ်းကြောင်းကလက်ညှိုးအောင်ကြာသာပတိချုပ်ကုန်လို့ခေါ်တဲ့အသားဖူးကနေသုံးချောင်းခင်းခွက်လေးနဲ့စထား။သိကောင်းတာပေါ့။အဲ့ဒီလိုနှလုံးလမ်းကြောင်းပိုင်တဲ့သူဟာအင်မတန်သာယာပျော်ရွှင်တဲ့အိမ်တော်တစ်ခုကိုပိုင်ဆိုင်ခွင့်ရှိတယ်။အိမ်တော်ကျပြီးသွားရင်လည်းထူးထူးခြားခြားဘဝတွေပြောင်းလဲတိုးတက်သွားတဲ့နေထားရှိတယ်။ဒါပေမဲ့တစ်ဖက်ကအဲ့ဒီနှလုံးလမ်းကြောင်းပန်ရှင်တွေဟာကိုယ်ဆွေကိုမျိုးအပေါ်အယမ်းသိတယ်။အိမ်တော်ဘက်သို့မဟုတ်ချစ်သူရဲ့ဆွေမျိုးဝင်းကျင်ပေါ်ဂရုမစက်ဘူး။ဆွေမဆွေမျိုးမမျိုးချစ်သူဘဝမှာမဆိုထားနဲ့အိမ်တော်ကြပြီးသွားရင်တောင်မှသူ့မိဘသူ့ဆွေမျိုးသူ့မောင်နှမစားခြင်းတွေပေါ်မှာချစ်သူတမောအိမ်တော်ဘက်တဲ့ပို့ပြီးတော့ဦးစားပေးတတ်တယ်။နောက်နှလုံးလမ်းကြောင်းတစ်မျိုးကတော့ချစ်တော့ချစ်တယ်အလိုမလိုက်ဘူး။နှလုံးလမ်းကြောင်းကဦးကောင်းလမ်းကြောင်းနဲ့အကွာဝေးတားဟနေတယ်။ပုံမှန်နေထားတဲ့ပို့ပြီးတော့ဒီဦးကောင်းလမ်းကြောင်းနဲ့နှလုံးလမ်းကြောင်းနဲ့ပဲကျယ်ဝင်းသွားတယ်။အဲ့ဒီသဘောမျိုးကြတော့အချစ်ကိုတော့ချစ်တတ်တယ်။ဒါပေမဲ့ကိုယ့်ရဲ့အလိုကိုကိုကြည့်တယ်ကိုယ့်ရဲ့အလုပ်ကိုယ့်ရဲ့အကျံစီကိုယ့်ရဲ့ရည်ရွယ်ချက်ကိုချစ်သူခင်သူ928မိဘမောင်နှမသားချင်းတွေအစ1500မြစ်တာတွေရဲ့လွှမ်းမိုးမှုကိုလုံးဝလက်မခံအရာရာကိုမြစ်တာအနေနဲ့ထားတယ်အလုပ်ကိစ္စတွေကိုကိုစီးကိုကန်နဲ့ထားတတ်တယ်အလိုမလိုက်ဘူးအကြိုက်မဆောင်ဘူးအာဏာတတ်တဲ့သဘာဝပေးဆက်တဲ့သဘာဝထက်တာဝန်ရတယောက်နဲ့တယောက်ပြန်လည်ဆက်ဆက်မယ်မြစ်တာကမြစ်တာအလုပ်ကအလုပ်ဆက်ဆံရတဲ့ဝင်းကျင်ကဝင်းကျင်ကိုယ့်ရဲ့ပေးဆက်မယ့်အကြောင်းအရာကတမျိုးဒီလိုကတားချပြီးတော့နေတတ်တဲ့သူတွေဖြစ်တော့ဒီလိုနှလုံးလမ်းကြောင်းမျိုးကတော့
Go logo raw, Malai Pusore, Lu, Didi than that, go Wutia Kota Wimboma, Nitate Dumyogo, Nitate Sueno, Eddie Nalon Lan Jango, Juichelaipa, Jesu Tema.